မနေ့ညကနေပြည်တော်ပြည်ပဆိုင်ရာလေးစိတ်မှာဥဖြိုးကိုကိုတင်ဆန်အပါဝင်၃ဦးစီကနေတနက်တွင်နဲ့စိတ်ကြွယူသူဆေးပြားတွေကိုဖမ်းဆီးရမိကြတာဖြစ်တယ်လို့ပြည်ထရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဒီကနေ့မနက်မှာလေဥဖြိုးကိုကိုတင်ဆန်ပိုင်တဲ့နေပြည်တော်ကဟိုတယ် ACE မှာတနက်တွေထပ်မံတွေ့ရှိထားတာဖြစ်ပါတယ်နေပြည်တော်တိုင်းရဲတပ်ဖွဲ့မှရဲမှူးကြီးဇော်ခင်အောင်ကမူးယစ်ဥပဒေတွေလက်နက်ဥပဒေတွေနဲ့အရေးယူသွားမယ်အကြောင်းခုလိုပြောပါတယ်မူးယစ်စုကတုံးဆွဲတဲ့မူးယစ်စုပါအနေငယ်ဖမ်းဆီးရမိတယ်အဲ့ဒါတော့ကျွန်တော်တို့ဒါတွေကတော့အကုန်လုံးကျွန်တော်တို့ဒီမူးယစ်ဥပဒေနဲ့ကျွန်တော်တို့ဆွဲပြီးတော့မှအရေးယူထားပြီးပါတယ်တော်လို့ဆိုတော့ကျွန်တော်တို့ကစီစစ်နေတယ်ဒါပေမဲ့လက်ရှိကျွန်တော်တို့မှာတော့ဒီပါမစ်တို့ဝရင်းတို့ကျွန်တော်တို့ပေးထားတာတော့မရှိဘူးအတရားမဝင်လက်နက်ကင်ဆောင်လို့ပြောလို့ရမှာဟဲ့အဲ့လိုပြောလို့ရတာပေါ့နော်နော်လက်ရှိနေထားရကျွန်တော်တို့ဒီဟိုလေးစိမ့်မှာကတော့ဂျုံမူကြီးဥပဒေနဲ့ကျွန်တော်ရေးယူမယ်အဲကျန်တဲ့ဟိုဘက်ဒီဟိုဟိုတယ်မှာတွေ့တယ်လက်နက်တွေနဲ့ပတ်သက်လို့ရှင်တော့ကျွန်တော်တို့သက်ဆိုင်ရာလက်နက်ဥပဒေနဲ့ကျွန်တော်ရေးယူသွားမယ်အစိုးရထိပ်ပိုင်းကောင်းဆောင်တွေရှိနေတဲ့နေပြည်တော်လိုနေရာမျိုးမှာအခုလိုမျိုးလက်နက်တွေဖမ်းဆီးရမိတာကြောင့်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့လုံခြုံရေးနဲ့ပတ်သက်ပြီးစိုးရိမ်စရာရှိမရှိကိုသတင်းတောက်တူကမေးမြန်းရမှာရဲမှူးကြီးစောခင်အောင်ကအခုလိုဖြေကြားပါတယ်။အခုချိန်ထိတော့ဘာမှကျွန်တော်တို့တော့ဟိုပတ်သက်တယ်တော့မသိသေးဘူး။ဒါပေမဲ့စိတ်ကြောချက်အရာတော့ဘယ်လိုဖြစ်မလဲဆိုအားလုံးပူးပေါင်းဖွင့်နေကျွန်တော်စဉ်းနေတယ်နော်။ဒါအဲ့ဒီအမကြီးရဲ့လုံခြုံရေးနဲ့ပတ်သက်တော့ဒါတိတ်မသက်ဆိုင်ဘူးထင်တယ်။ဒီရာနဲ့ပတ်သက်လို့ဒါကျွန်တော်တို့ကတော့ဒီရဲ့အဲ့ဒီလုံခြုံရေးချင်းချောင်းမှုတော့ဘယ်လိုမှဟိုမင်းပြည်ဆိုင်ကျွန်တော်တို့အပြည့်ဝတောင်းယူထားပါတယ်ဒါပြတ်တော့ရှိတယ်နေပြည်တော်လေစိမ့်နဲ့ဟိုတယ် AC တို့ကနေဖမ်းဆီးရမိခဲ့တာတွေကတနက်စုစုပေါင်း6လက် G862 တောင်း G16 ခု M16 လက်ကင်ကွင်းတစ်ခု Pistol 8အနက်ရောင်9လုံး G ကအင်ဂျီတစ်ထည်နဲ့ Sniper မှန်ပြောင်းတစ်လက်တို့ကိုတင်ဆီရမိခဲ့တာဖြစ်တယ်လို့ပြည်ထရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရန်ကုန်တိုင်းဒေသကြီးတာဂေတာမြို့နယ်မှာရှိတဲ့ ACE ကုမ္ပဏီရဲ့ရုံးကိုလည်းမြို့နယ်ရဲတပ်ဖွဲ့နဲ့မြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကဒီကနေ့ညနေပိုင်းမှာဝင်ရောက်ရှာဖွေခဲ့ကြပါတယ်။ဥဖြိုးကိုကိုတင်ဆန်းရဲ့ဖခင်ဖြစ်သူဦးတင်ဆန်းဟာနေပြည်တော်ကလွှတ်တော်အပါအဝင်ဆောက်လုပ်ရေးလုပ်ငန်းတွေကိုလုပ်ပိုင်ခွင့်ရရှိခဲ့ပြီးအရင်အစိုးရလက်ထက်မှာအားကစားဝင်ကြီးဌာနနဲ့ဟိုတယ်နဲ့ခီးသွွားလာရေးဝင်ကြီးတာဝန်တွေထမ်းဆောင်ခဲ့သူဖြစ်ပါတယ်။ဥဖြိုးကိုကိုတင်ဆန်းဟာ2012ခုနှစ်ကြာပြတ်ရွေးကောက်ပွဲမှာမြောင်းများမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ကြံ့ခိုင်ဖွံ့ဖြိုးရေးပါတီကိုကိုစားပြုပြီးဝင်ရောက်ရှင်ပြိုင်ခဲ့ရမှာအခု ARD တိုင်းဝင်ကြီးချုပ်ဦးမန်းဂျော်နီကိုရှုံးနိမ့်ခဲ့တာဖြစ်ပါတယ်ရှင်